အားလုံးပဲမင်္ဂလာပါကျမကတော့နေနုထွေးပါကျမဒီနေ့ပြပြပေးခြင်းနဲ့အကြောင်းအရာကတော့ခိုးတော့ပါလေမိနစ်တွေကိုကြက်တယ်ဒါပေမဲ့ကြက်လိုက်မိလိုက်ဖြစ်ဖြစ်နေတယ်ဆိုတဲ့သူတွေအတွက်ကျမဝါယူအက်ဖဲတက္ကသိုလ်ကျောင်းသူဘွားကနေပြီးတော့အန်ဝမ်အောင်တဲ့ ဒီကျနေနီးလမ်းဖြစ်ပါတယ်ကဲဒါဆိုရင်ကျမတို့မင်းနှင်းဘလို့ကြက်မလဲဆိုတဲ့နီးလမ်းလေးနဲ့ပတ်သက်ပြီးပြပြပေးပါမယ်အဲ့တော့ဒီအခုသုံးပြမယ့်စာအုပ်ကတော့ကျမရဲ့ online သင်တန်းကဖတ်စာအုပ်တော့ဘောနော်vocabulary ဘောင်းချုပ်စာအုပ်ကိုအခြေခံပြီးတော့ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကိုကကြက်တော့မယ်ဟေ့ဆိုရင်ငငယ်တုန်းကကိုကြက်ခဲ့တဲ့နီးတိုင်းပဲမီယိုဖလာနီးတိုင်းပဲနံပါတ် 1 ကြက်ပါเนาะအပေါ်ရန်တမန်ကရှန်ကဖတ်ပြီးတော့ကြက်ရုံနဲ့မရပါဘူးနိုင်ငံခြားစကားလုံးနဲ့ဖြစ်တဲ့အတွက်ကြောင့်မလို့စလုံးပေါင်းတက်ပုံစနေလားစဲ့နေလားဒီလိုစလုံးပေါင်းတက်ပုံတွေရှိတဲ့အတွက်ကြောင့်မလို့ရေးပြီးတော့ကြက်ပါဒါကတော့အားလုံးသိပြီးသားနေလိုက်မယ်ဥပမာအဖြစ်ကြည့်အောင်ကျွန်တော်တို့ပထမတစ်လုံးပေါ့เนาะစင်းစေးအပထမတစ်လုံးဆီယာမဆိုတဲ့စင်းစေးဆိုရင်ဒါကစဲ့နေစင်းနေဆိုပြီး
မနီလာနံပါတ်1ပါနံပါတ်2ကဘာလဲဆိုရင်ကိုယ့်ကိုတကယ်ရလားမရလားဆိုတာကိုကိုကစမ်းသပ်ကြည့်ကြည့်မယ်အဲ့ဒါကလည်းကျမတို့ငငယ်တုန်းကလုံနေကြနီလန်တိုင်းပဲအုံမယ်တစ်ဖက်ကိုအုံမယ်တစ်ဖက်ကိုကြည့်ပြီးတော့ကြက်မယ်နော်အဲ့တော့ကိုကဒီနေရာမှာဆရာဆရာမဆိုရင်ခုနကကိုကြက်ထားတဲ့စကားလုံးစမ်းစေးအဲ့တော့ဗဇက်ကလည်းအဲ့လိုပြောလိုက်ရုံနဲ့မရပါဘူးအဲ့တော့ကိုကဘာလုပ်ကောင်မလဲဆိုနိုင်ငံသားဘာသာစကားပြောတဲ့ကြမှာအလူရေးတဲ့အနေနဲ့တခါတည်းလက်ရေးနဲ့ချပြီးရေးနော်လေရင်တဲ့ခါတည်းကိုအလို့ရေးတဲ့ဟာကိုလေရင်နဲ့ချပြီးရေးမယ်ကျမတို့အဲ့လိုမျိုးအကြံပေးခြင်း ਨੇ ကျမကိုယ်တိုင် UFL မှာတက်ကလေးကအဲ့ဒီနီလန်တိုင်းလောက်တယ် N1 အောင်တဲ့အထိမိနစ်တွေကိုကြက်တဲ့ခါမှာအဲ့ဒီနီလန်တိုင်းလောက်တယ်ပြင်သစ်ဘာသာ UFL မှာတက်တော့လည်းဒီနီလန်မဲ့တော့တယ်အခုကိုရီးယားစာလေးလာနေတဲ့ခါမှာလည်းဘာဒီလိုမျိုးမိနစ်တွေကိုဒီနီလန်တိုင်းမဲ့ကြက်တယ်အရန်ကိုခေါင်းထဲမှာဆွဲပြီးမှတ်မိတယ်နော်အဲ့တော့ပထမတနည်းရေးကြမယ်ဒုတိယတနည်းကိုယ့်ကိုစမ်းစစ်ပြီးတော့စာမီးပွဲလေးကိုပတ်သက်ကိုလောက်ပြီးတော့ဖြည့်ကြည့်နော်အဲ့လိုလုပ်ကြည့်ဖြည့်ကြည့်တဲ့အခါမှာလဲရေးပြီးတော့ဖြည့်ပါ။ဘာသာကနှုတ်ဖြည့်ပဲမဖြည့်နဲ့။နော်ဒါကနီလန်းနှစ်မျိုး။အဲ့တော့ဒီနေရာမှာက N5 level ကျောင်းသားအတွက်ဥတီပြီးတော့နော်ဒီအရှိရ meaning ကိုရေးပြီးကြက်ပြသွားပေးမယ်။ကိုက N4 N3 N2 N1 level ဆိုရင်တော့အခန်းကြီးတွေကိုပါတစ်ခါတည်းတွဲပြီးတော့ကြက်ရမယ်နော်။ Okay ဒါဆိုရင်အခုဒီမှာနီလန်းနှစ်ခုပြီးသွားပြီ။တတိယနီလန်းကဘာလဲဆိုဒီစကလုံးတွေကိုပြန်ပြီးတော့ apply လုပ်ပါ။အသုံးချပါ။ဆိုတော့ဘာပြောရလဲဆိုရင်ကိုတင်တဲ့ဒီမင်းနာတော့နေုံကဖတ်စာအုပ်ပဲဖြစ်ဖြစ်ခီဆိုဖတ်စာအုပ်ပဲဖြစ်ဖြစ်ဂန်းခီဖတ်စာအုပ်ပဲဖြစ်ဖြစ်ကိုတုံးတဲ့ဖတ်စာအုပ်ထဲကတရာထဲမှာကိုကြက်ထားတဲ့မင်းနင်းကိုပြန်ထည့်ပြီးတုံးချပါအဲ့တော့ကိုကဘလောက်ပဲဒီမင်းနင်းတွေကိုရေးကြက်ကြက်နော်အချိန်တန်ရင်ကြာလာရင်ဒါတွေကမေ့တတ်တယ်အဲ့တော့ဒီအာကိုမမေ့ပဲခေါင်းထဲဆွဲနေအောင်ကျွန်မတုံးလိုက်နီလန်းကတော့ခုနကျွန်မပြောသလိုပဲဒီ grammar တွေထဲကိုပတ်တန်တွေထဲကိုထည့်ပြီးတော့စကားလုံးတွေကိုအစားထိုးပြီးတော့အသုံးပြုတာဖြစ်တယ်အဲ့လိုပြောခြင်းအပြင်ကို့မှာဘာအကျိုးကျေးဇူးတွေရလာလဲဆိုရင် grammar ဘိုင်းမှာကျွမ်းလာလိမ့်မယ် grammar ဘိုင်းမှာကိုကနားလည်လာမယ်ရလာမယ်နောက်တစ်ခုကဘာလဲဆို speaking ဘိုင်းမှာနှုတ်ပါတွက်လာလိမ့်မယ်အဲ့တော့ speaking လည်းနှုတ်တွက်မယ် grammar လည်းရမယ်ဒီချက်ထားတဲ့ meaning တွေလည်းမမေ့တော့ဘဲနဲ့တခါတည်းသူ့ညာနဲ့သူအသုံးချတတ်သွားမယ်ဆိုအဲ့နီလန်းလေးပါတုံးကြည့်ပါအခုဒီမှာဆိုရင်ကျမတို့နော်စန်းစေးတို့ဂောက်စေးတို့ရူဂောက်စေးတို့ဒီစကလုံးသုံးလုံးကိုအစားထိုးပြီးတုံးကြည့်မယ်နော်နောင်ကနောင်တစားဆိုကျမတင်ထားတဲ့ဟာဆိုရင်နောင်တိနောင်ဖြစ်တည်နော်အဲ့တော့ဥပမာပထမတစ်ခုဆိုရင်ဝါတာရှိဝါဂောက်စေးတက်ကျမကအကြောင်းသူဖြစ်တည်ဆိုရင်ဒီဂောက်စေးနေရာမှာကျမတို့အစားထိုးပြီးတုံးလို့ရပြီခုနကတော့ပြောခဲ့တဲ့စန်းစေးဝါတာရှိဝါစန်းစေးတက်နောက်ကဒီအောက်ကစားကြောင်းနဲ့ဆိုရင်ယာမာရဆန်ဝါယမရာဆန်ဝါဒီကဆေးနေရာမှာအစားထိုးမယ်စန်စေးဒေဝအာရီမဆန်နောက်ပြီးတော့ရင်အနတဝါစန်စေးဒက်စ်ကဒါကတော့တူတူပဲနောက်တစ်လုံးကြည့်ကြည့်ရီယူကဆေးရီယူကဆေးဆိုရင်နံပါတ်3စကလုံးဆိုလဲအတူတူပဲဝါတာရှိဝါရီယူကဆေးဒက်စ်ယမရာဆန်ဝါရီယူကဆေးဒေဝအာရီမဆန်အနတဝါရီယူကဆေးဒက်စ်ကဆိုဒီလိုမျိုးဒီနောင်းနေရာဒီစကလုံးလေးတွေမှာကိုယ်ဒါအကြောင်းမှလည်းသဒ္ဓါအတင်ပြီးမှာပဲเนาะတူရှင်မှာကိုယ့်ရဲ့သင်တန်းမှာကိုယ်သဒ္ဓါကလည်းသင်ပေးပြီးပြီကို့မီနင်းလည်းချပေးလိုက်ပြီဆိုရင်ဒီအခုကျွန်မပြောတဲ့အခြေခံနီလန်း3လမ်းနဲ့လေ့ကျင့်ကြည့်တကယ်ကိုအဲ့ဒီမီနင်းကိုကျွမ်းကျင်ချင်းရသွားပြီးတော့သူ့နေရာနဲ့သူအသုံးချတတ်သွားလိမ့်မယ်နော်အဲ့တော့ဟိုဘာမှမခက်ခဲပါဘူးအဲ့ဒီဒီလေးကလေအဲ့တော့ဒီအဓိက3နန်း3နီးကတော့ကျွန်မ3နဲ့ပုံစံလေးဖြစ်ပါတယ်အဲ့တော့ကိုကเนาะနောက်တစ်ခုကဘာလဲဆိုရင်တပတ်တစ်ခါပြန်နှွေးပါစာရီကိုနော်စာရီကတဖြည်းဖြည်းနဲ့များလာမှာမင်းနေနေရများလာတဲ့ခါကျတော့တပတ်တစ်ခါပြန်နှွေးမယ်နောက်ပြီးတော့ရင်ကြက်တဲ့ခါမှာတရက်ထဲနဲ့ပြုံပြီးလုံးဝမကြက်ပါနဲ့
ตีเรนเนี่ยสาหริวเขาเนี่ยพิจิตรไปเทเรกาจะเสมาบิวอ่ะรอ สักกะลงลงเดียวกูเต้นอะไรส่วนใหญ่แต่ว่าตัวมาบันนั่งลงจำเลยที่ยังมาสังอาลงที่ยังมาลงนั่นสิกูพูดถ้ากูแปลงลิชะตั้มแม่ตั้มแม่บีโรจีบ้าจะได้กลับมาคุณอาจจะมาบีโอเร่เชื่อกันนี่แหละต้องกูต้องมีโรลูจีบ้าเนาะอันอันนั้นบีตัวนั้นถ้าพาลูกเรียนเลยสิกูต้องเนี่ยภาษาเทียดีสักกะบีโอเร่มาเลยที่อาซาทูบีต้องรู้อย่างเลยกรามามามาโมโหกูเนาะอีกรามาซาเจ้ามามามาโมโหกูกูต้องเนี่ยที่ภาษาเทียดสักกะบีโอเร่มาเลยที่อาลีดีกูอาซาทูบีต้องจ
meaning ကို တည်တည်ချာချာ အသုံးချတဲ့ ဘာလို့ အရန်ကို ကျွမ်းသွားလိမ့်မယ် နော် အဲ့တော့ ဒီဟာ ကတော့ ကျွန်မ ပြောပြပေးခြင်းနဲ့ ကျွန်မ လေ့ကျင့်တဲ့ ပုံစံမှာ အဲ့တော့ ပြန်ပြောပါမယ် နံပါတ် 1 ချက် ကျွန်မတို့ ရေးပြီးတော့ ကြက်ပါ နံပါတ် 2 ချက် ကိုယ့်ကို ပြန်ပြီးတော့ စာမေးပွဲ စစ်ပါ ရေးပြီးတော့ စစ်ပါ နံပါတ် 3 ချက်က ဘာလဲဆိုရင် ကိုယ့် အသင်သားရဲ့ grammar ဒါမှမဟုတ် speaking စာကြောင်းတွေမှာ အစားထိုးပြီးတော့ သုံးကြည့်ပါ ပြောကြည့်ပါ နော် ဒါဆိုရင် ကျွန်မတို့ ရလိမ့်မယ် နောက်ပြီးတော့ ပြန်ပြန်ပြီး နှွေးပါ တစ်ပတ် တစ်ခါ ပြန် တပတ် အပတ်တိုင်း ချက်တိုင်း ချက်တိုင်း မှာ တရက်တည်းကို ပြုံမကြက်ဘဲနဲ့ တရက်ကို ဘယ်လောက် ကြက်မယ် ဘယ်လောက် ကြက်မလဲ ဆိုပြီးတော့ အပုံပုံပုံ လေးတွေ ခွဲပြီးတော့ ကြက်ပါ ဒီ နီလန် 5 ခုကတော့ ကျွန်မ ပုံမှန် လုပ်နေကြ ဘာသာစကား လေးလာ တိုင်း လုပ်နေကြ နီလန် ဖြစ်တဲ့ အတွက် ကြောင့်မို့လို့ အားလုံးအတွက် အသုံးဝင်မယ်လို့ မျှော်လင့်ပါတယ် ကျေးဇူးများ යි တင်ပါတယ် bye bye